အမနာမည်ကတော့မမေလေးပါအသက်ကတော့40ရှိပါတယ်အမလွန်ခဲ့တဲ့တလာခွဲခန်းကမိမကိုဖက်ဆိတ်မှုပြုလုပ်ခဲ့တယ်ပေါ့နော်အမတို့အမျိုးသမီးတွေရာလေအိမ်အောင်ကြွားလို့ရှိရင်ဒီမိမကိုနဲ့ပတ်သက်ပြီးရစိတ်မလုံခြုံမှုတွေရာလေလူတိုင်းမှာအနည်းနဲ့များသလိုဖြစ်တတ်ကြတယ်သိလားအဲ့ဒါကြောင့်မလို့လေအမလိုမျိုးမိမဖို့ခက်စိတ်မှုပြုလုပ်ခြင်းနဲ့အမျိုးသမီးတွေအတွက်အမရဲ့အခုကြုံတွေ့ရတဲ့အတွေ့အကြုံလေးတွေကိုဒီဗီဒီယိုလေးနဲ့မျှဝေပေးခြင်းပါတယ်တခုပြောချင်တာကတော့အမအခုပြောပြမယ်အတွေ့အကြုံတွေရာလေးအမအမှန်တကယ်ကိုကြုံတွေ့ခဲ့ရတဲ့အဖြစ်မှန်တွေဆိုတာပြောချင်ပါတယ်ဘာလို့လှုပ်ဖို့ဆုံးဖြတ်ခဲ့တာလဲဆိုတော့လေအဓိကတော့ personal feeling ပေါ့နော်အမလေအဲ့လိုမျိုးစီးအရန်သွားကျင်လာတဲ့အခါကြရင်လေအဲ့မိမကိုကြီးကအယမ်းကိုနာကျင်ကြိုက်ခဲတယ်အဲ့ကြိုက်ခဲမှုကတည်းကမခံနိုင်ဘူးပြီးရင်ထိုင်လို့တောင်မှမရတဲ့အထီကိုဖြစ်တာအဲ့ရအတွက်လေအမစိတ်ညစ်ရတယ်မျက်ရည်ကျရတယ်တစ်ခါကြရင်နာလို့လေစေကန်ဆေးထိုးဆေးတောက်လုတ်ပေးနေလေတတ်တာဝါရခဏဒါမှမဟုတ်အမဲလို့လို့ဖြစ်နေတော့လေစိတ်ထဲမှာတော်တော်ကြောက်လာတာပေါ့နော်အဲ့ဒါခဏခဏဖြစ်နေတော့စိတ်ထဲမှာမခံစားနိုင်တော့အဲ့အမဒီခွဲစိတ်မိမကိုခွဲစိတ်မှုလုပ်ဖို့ပေါ့နော်အိမ်ကလူတွေနဲ့တိုင်ပင်နေအိမ်ကမိသားစုနဲ့အဲညီမလေးတွေကိုလည်းအတိပေးတဲ့ခါကျတော့သူတို့ကလည်းနော်လှုပ်ပေါ့နော်အားပေးတာပေါ့နော်တားမြစ်တာမျိုးတွေဘာတွေမရှိဘူးနားလည်ပေးတယ်အဲ့ဒါအမဆေးကန်းသွားပြတဲ့ခါကျတော့ဆေးကန်းမှာဆရာဝန်ကြီးနဲ့တိုင်ပင်ပြီးတဲ့ခါကျတော့ဒီခွဲစိတ်မှုလှုပ်ဖို့ကိုတေချာသွားတာပေါ့နော်ခွဲစိတ်မှုမပြုလို့အရင်ဆုံးစိတ်ကိုကတော့ပြင်ဆင်ရတာပေါ့နော်ဘာလဲဆိုတော့ခွဲခန်းဝင်ပြီးတော့ခွဲရမှာဆိုတော့ဘလို့ပဲစိတ်ဟိုဟာဖြစ်တယ်ပြောပြောကြောက်တာပေါ့နော်ဒါပေမဲ့ဆရာဝန်အရန်ကိုစိတ်ထဲမှာလည်းလှုပ်ချင်နေတယ်မခံစားနိုင်ယောဂဝေဒနာလည်းမခံစားနိုင်တဲ့တော့တာပွားမိရဲ့ဆရာဝန်ကြီးနဲ့ကလင်းနစ်ဒီနိုဘိုမှာအပွိုင်းမဲ့ယူပြီးတော့ပြတယ်ပေါ့နော်အဲဆရာဝန်ကြီးနဲ့တွေ့တဲ့ခါကျတော့လည်းဆရာဝန်ကြီးကအရန်ကိုနွေ့နွေ့ထွေးထွေးရှိတယ်တဘောလည်းအရန်ကောင်းတယ်အမခံစားရကတည်းကကိုပြောပြတဲ့ခါမှာပုံမှန်လေးလေးတိုင်ပင်ဆွေးနွေးလို့ရတယ်ပေါ့နော်အမ်ပြီးတော့ဘုံဝင်လေးတိုင်းမဆင်းလို့ရဆရာဝန်ကြီးအဲ့လိုကိုဘာလေးသိခံစားသမားကိုပြောတဲ့အခါမှာဆရာဝန်ကြီးကပြန်ပြီးသေချာရှင်းပြတယ်အားပေးတယ်ဆရာဝန်ကြီးကပြောတယ်ပေါ့နော်အမကိုစေယုံတော့တရက်တက်ရမယ်ထုံသေးလေးနဲ့ခွဲမိပင်ပေါ့နော်အဲကလင်းနစ်ဒီနိုကညီမလေးတွေကလည်းဆရာဝန်ကြီးရဲ့ညွှန်ကြားတဲ့အတိုင်းသေချာလေးရှင်းပြဘာလို့ရမယ်စောင်းရရှောင်းရအချက်တွေကိုပေါ့နော်သေချာရှင်းပြတယ်ဂယုတစိုက်နဲ့ပြောပြတယ်ပေါ့နော်ပြီးတော့အမကလင်းနစ်ဒီနိုပုံမှာပဲသွေးစစ်ပြီးတော့အဲ့ဒီခွဲမဲ့နေကိုစောင့်နေရတာပေါ့နော်အမကလေးစေယုံတက်မဲ့နေကြတော့ဒီနိုဘွားကနေပြီးတော့စေယုံတက်ဖို့ပေါ့နော် remind call ခေါ်ပေးတယ်စေယုံရောက်တော့လေအမကိုစေယုံကိစ္စအကုန်လုံးလိုလီသေးမရှိအောင်ပြည့်ပြည့်စုံစုံနဲ့သူတို့ဘက်ကဂယုတဆိုင်နဲ့ကိုလိုက်လုပေးတာအမဘက်ကလုပေးရတာဆိုတော့လေခွဲစိတ်မှုကိုသဘောတူကြအောင်ကိုဆန့်ဖောင်ထိုးပေးရတယ်ပြီးတော့ကိုဘက်ကတကူရေးစာအထုတ်ဆွဲပြီးတော့စေယုံကိုတက်ခဲ့ပါတယ်အဲထုံစေးနဲ့ခွဲပြီးတော့လူနာကန်နဲ့ပြန်ရောက်တဲ့ခါကျတော့ဒီထုံစေးခွဲထိုးပေးထားတဲ့အတွက်ပေါ့နော်ခေါင်းကိုငြိမ်ငြိမ်ထားရတယ်ဟိုဘက်ဒီဘက်မဆောင်းပါဘူးအဲ့လိုလေးနေရတယ်ပေါ့နော်ထုံစေးပြေတဲ့အချိန်ကျတော့ဒီခွဲစိတ်မှုတန်းကနာကျင်မှုတော့ရှိတာပေါ့နော်အဲ့ဒါကိုစောင့်ပေးတဲ့ဆရာဝန်နဲ့သူနာပြူတွေကိုပြောပြတဲ့ခါကျတော့သူတို့ကစေးလေးတွေထိုးပေးတဲ့ခါကျအမတက်တာပြီးတော့အိပ်ပျော်သွားတယ်နောက်နေ့နေ့လေရောက်တော့အမစေးရင်ကဆင်းဖို့ခွင့်ပြုတယ်ပေါ့နော်အဲ့ဒါနဲ့အမစေးရင်ကိုစေးရင်ကနေဆင်းခဲ့တယ်ဆေးုံဆင်းနေဆိုတာလေတပီလိုလေးလဲတွေပိုင်းနဲ့တွန်းပြီးတော့မဆင်းအောင်အမလမ်းလေးရှောက်ပြီးဖြည်းဖြည်းလေးပဲဆင်းခဲ့တယ်လမ်းလျှောက်လို့လည်းရတယ်တက်တောင်တက်တာပါပဲပေါ့နော်အရန်ကြီးကိုရုပ်ပြဆင်းပြဖြစ်တာမရှိဘူးပေါ့နော်အိမ်ရောက်တော့လည်းအိမ်သာသွားပါသွားအလိုဖြည်းဖြည်းလေးသွားရတယ်ဘယ်လောက်လဲဆိုတော့တပတ်လောက်ပေါ့နော်အိမ်သာနဲ့ကိုယ့်ရဲ့အိမ်ခန်းနဲ့အလိုဖြည်းဖြည်းလေးသွားပြီးတော့အလိုလုပ်ရတယ်ပြီးတော့အစားအသောက်တွေငရုတ်သီးတွေရှောင်ရတယ်အဲလ်ကိုဟောတွေမတောက်ရဘူးကော်ဖီတွေလည်းရှောင်ရတယ်ပြန်55ရက်လဲအတူမနေရဘူးအနေထိုင်ဆင်ကျင်ရတယ်ပေါ့နော်အမ်ပြီးတော့အဲ့ဒါတပတ်လောက်ပေါ့နော်အဲ့လိုနေရတယ်တပတ်လောက်ကြတော့လမ်းတပတ်လောက်ကြတော့လမ်းကောင်းကောင်းရှောက်နိုင်လာတယ်ရှောက်နိုင်ပေနဲ့အနာနာတာတို့သွေးထွက်တာတို့တော့ရှိသေးတာပေါ့နော်ဒါကလည်းသူ့ခွဲစိတ်ရင်ဖြစ်တတ်တယ်တဲ့ဆရာဝန်ကြီးကပြောပြထားတော့အဲ့ဒါကိုလည်းအမဒီလိုပဲတော်တော်လာလာနဲ့ကြော်ဖြတ်ခဲ့တာပေါ့နော်အမ်နှစ်ပတ်လောက်နေတော့အဲ့လိုနာတာသွေးထွက်လိုက်တော့သုံးပတ်လောက်နေတဲ့အချိန်မှာဘာသွေးမှလည်းမထွက်တော့ဘူးအနာကလည်းဟိုအနက်ဖေးတက်တယ်လို့ပေါ့နော်ပြောရမယ်ဆိုရင်တော့အနက်ဖေးတက်တော့ ਨੇ နည်းနည်းနာကျင်ပွန်းတဲ့ဒဏ်ရာလောက်နာတဲ့လောက်ပဲရှိတော့တယ်အဲ့ဒါတစ်လပြည့်တဲ့နေ့မှာအမပျောက်သွားတယ်ပေါ့နော်အခုလို45ရက်ပြည့်တဲ့နေ့မှာတော့အကုန်လုံးကောင်းသွားပါတယ်အ
ခုဆိုရင်တိတိတတ်တပြောင်းလဲွားလဲဆိုတော့အမသွားအပြင်သွားရင်လာရင်လဲဘာတွေပဲတောက်တောက်ဘာတွေပဲဆာဆာကောင်းကောင်းတောက်နိုင်စားနိုင်တယ်အဲစီးသွားကျင်လာလဲဆိုတော့ရေတောက်ရင်တော့စီးသွားကျင်တာပေါ့နော်ဒါပေမဲ့စီးသွားကျင်စိတ်ပဲရှိရတယ်အရင်လိုမိမကူရဲ့နာကျင်ကြိုက်ခဲ့ပြီးမခံမရနိုင်အောင်မထိန်နိုင်အောင်မဖြစ်တော့ဘူးပြီးရင်အပြိုလေးလိုလဲမိမကူလေးရလှသွားတယ်အဲကိုကိုကလည်းအရန်ကိုယုံကြည်မှုရှိရှိနဲ့တက်တက်ကြွကြွတွေဖြစ်နေတယ်ပေါ့နော်အဲအမနောက်ဆုံးအနေနဲ့ပြောချင်တာကတော့အမတို့အမျိုးသမီးတွေရဲ့စိတ်ကတဲ့အကိုနူးညံ့ပါတယ်စိတ်သက်ဘလောက်ပဲမာတယ်ပြောပြောပေါ့နော်လူတိမခံဝင်းနဲ့အားငယ်စရာအရာလေးတွေစိတ်အားငယ်တတ်တဲ့အရာလေးတွေကရှိနေတတ်တယ်ပေါ့နော်ဘသူတွေကဘလို့ပဲမလို့ဘူးပဲဘလောက်ပဲပြောပြောကိုခံစားခဲ့ရတယ်ကိုစိတ်ရောကိုရောခံစားခဲ့ရတာတွေကိုပဲအတိဆုံးမှာအဲ့ဒါတွေကိုလည်းရှက်စရာလို့မမြင်ကြပါနဲ့ရှက်စရာလို့မမြင်ပဲနဲ့ကြံရှိနေတဲ့အချိန်လေးတွေကိုပျော်ပျော်ရွှင်ရွှင်နဲ့ယုံကြည်မှုရှိရှိစိတ်လုံခြုံမှုရှိရှိဖြတ်သန်းနိုင်အောင်ဒီခွဲစိတ်မှုကိုယုံယုံကြည်ကြည်နဲ့အမချခဲ့ပါတယ်ခွဲစိတ်ဖို့ဆုံးဖြတ်ချက်ချပြီးတော့လည်းဘယ်လိုပြောမလဲဆိုတော့စေယုံစေကံကောင်းကိုရွေးချယ်ဖို့ကလည်းလိုသေးတယ်လေအဲ့တော့အမကခွဲစိတ်ပေးတဲ့ဆရာဝန်ကလည်းကျွမ်းကျင်တဲ့မိရဲ့တပ်ဖွဲ့မိရဲ့ဆရာဝန်ကြီးကိုယ်တိုင်ကလည်းခွဲပေးတယ်ပေါ့နော်ဝန်ဆောင်မှုလည်းအရန်ကောင်းတဲ့ကလင်းနစ်ဒီနိုကိုရွေးချယ်ပြထဲတာပေါ့နော်အမအဲ့ဒီအတွက်လည်းအမရဲ့ဆုံးဖြတ်ချက်ကတကယ်ကိုအရန်ကိုမှန်ကန်ခဲ့ပါတယ်ဘာဖြစ်လို့လဲဆိုတော့လူနာကိုလည်းအရန်ဂယုစိုက်ပေးတယ်လူနာရဲ့ privacy ကိုလည်း confidential ထားပေးတယ်အမလည်းကိုယ်တိုင်ရလေလေ stress တွေရှိနေတော့လေဘာမှကိုစိတ်ပူစရာမလိုခဲ့ဘူးအဆအဆအရာရာပေါ့နော်အဲ့တော့အမလိုမျိုးစိတ်ရောကိုယ်ရောဝေဒနာခံစားနေရတဲ့အမျိုးသမီးတွေအတွက်ဒီ clinic ဒီနိုဘိုမှာမိမကိုခွဲစိတ်မှုကိုယုံယုံကြည်ကြည်နဲ့ပြုလုပ်တဲ့ရပါတယ်လို့ပြောချင်ပါတယ်တည်တဲ့တိကျလောက်ပယုံကြည်ဒီနိုဘိုရဲ့ plastic surgery